လာပါမင်္ဂလာပါကျွန်တော်ရဲ့နောက်ထပ်ဗီဒီယိုကနေပြန်လဲကြိုးစိုးလိုက်ပါတယ်ဒီတစ်ခေါက်ကတော့ဘာလို့ဆောင်းမလဲဆိုတော့ကျွန်တော်ဒီဟာရေပွဲတုတ်ဆောင်းပါပါဟုတ်ကဲ့ဒါကတော့ကျွန်တော်အခုရေပွဲတုတ်လို့ဖို့အတွက်အစဉ်စဉ်ပြုတ်ထားတဲ့ရေပွဲပါဒါပြီးတော့ဒါခရမ်းကျင်သည်ကျတော်မိတ်ငယ်ဒီစိမ့်တော့လှိထားတဲ့ဟာပါအစဉ်စဉ်လှိထားပါရေပွဲတုတ်တဲ့ထက်တော့ပေါ့ပါဟောဆိုလို့ပြီးလို့ရှိရင်ကျွန်တော်ရေပွဲတုတ်ဖို့စပြီးတော့လုပ်ပါမယ်ရေပွဲကိုထက်လိုက်ပါမယ်ပြီးရင်ကျွန်တော်အစဉ်စဉ်လှုပ်ထားတဲ့ကျတော်ပြုငယ်ဒီစိမ့်ဟိုနဲ့ဘလန်ဒါနဲ့ဘလန်ထားတဲ့အဆက်ရေထည့်ပါမယ်ဆက်ရည်ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်အချင်းလေးကြိုက်တယ်တော့ကျွန်တော်တံမြားရည်ထည့်ပါမယ်တံမြားရည်လောင်းပါမယ်တံမြားညှစ်ပါမယ် sorry တံမြားရည်တံမြားသေးညှစ်တယ်တံမြားသေးညှစ်ပြီးတော့ကျွန်တော်ဟိုငံပြားရည်ထည့်ပါမယ်ငံပြားရည်ငံပြားရည်နည်းနည်းထည့်မယ်ငံပြားရည်ထည့်မယ်ငံပြားရည်ထည့်ပြီးသွားလို့ရှိရင်ကျွန်တော်ကအချုံမုံကြိုက်တယ်ဆိုတော့အချုံမုံထည့်ပါမယ်အချုံမုံစားတယ်ကျွန်တော်ကအချုံမုံစားတယ်ကျွန်တော်အချုံမုံထည့်မယ်အချုံမုံထည့်ပြီးတော့မွေးမယ်မွေးဒီအောင်နည်းနည်းနှောင်းမွေးလိုက်မယ်နောက်မှွေးပြီးတော့လို့ရှိရင်ကျွန်တော်တို့ခုနကတော့ကျွန်တော်တို့လှိထားတဲ့ဟိုကခန်းကျင်သီးတို့စက်တုံမိတ်တို့စပလင်းတို့မြုပ်တီးစိမ့်တို့ထည့်ပါမယ်အကုန်လုံးထည့်ပြီးတော့လို့ရှိရင်အကုန်လုံးထည့်ပြီးမှွေးလို့ရပါပြီထည့်ပြီးမှွေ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 းပြားမှွေးပြားမှွေးမှွေးမှွေးရဲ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 ထပ်မှွေးရဲပြားမှွေးရဲပြားမှွေးပြီးတော့လို့ရှိလို့ရှိရင်တော့ဒါကျွန်တော်တို့ရပါပြီကျွန်တော်ထိုင်းစတိုင်ရေပွဲတုံးလေးကတော့ကြီးလို့တော့တော်တော်ကောင်းပါတယ်ရတာဘယ်လိုရှိမလဲဆိုတော့အမြင့်ချိန်မှာတည်ပါပါအဲ့ကျွန်တော်ရေပွဲတုံးတဲ့အတူစားဖို့အတွက်ကိုတခွားသေးရေခန်းကျုပ်သေးလေးရေနည်းနည်းထားတာပါတယ်အဲ့ဒါလေးနဲ့အဆက်ပြေအောင်ဆိုပြီးတော့ကျွန်တော်ထားတာပါအဲ့ဆိုရင်တော့ကျွန်တော်စားပြီးတော့စားမယ်ဗျာကဲပြောနေရကြားတယ်ဗျာစားစားလိုက်ရအောင်ရေးကြည့်လိုက်ပါနော်ရိုင်းပဲလက်နဲ့စားလိုက်တော့နော်တင်ငယ်ချင်းတော့ရင်ကျွေးပါတယ်ဒါတာဟောစပလင်းကိုကျွန်တော်အစိမ့်ပဲပပပပလှီးပြီးထည့်ထားတော့ဟောလေစပလင်းရရစရှာလေးစားတော့နဲ့စတော့ဒီတီလေးနဲ့တွေ့ရတာ
ဒီနေ့ရဲ့ဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ပြီးရတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကို like လုပ်ပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့အားပေးသွားပါအောင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်တွေ့တာပေါ့ see you in next video bye bye